โอเคครับเนี่ยดีกว่าอะไรโหชิชุนี่จ้ะเนี่ยเนี่ยก็ลูจิมเนี่ยเนาะมิงลาครับเนี่ยบ้ามีนิดเนี่ยมาชูซูบาร์ครับเนี่ยကျွန်တော်ဒီနေ့ပြင်ဆက်ပေးမယ်အကြောင်းအရာလေးအရဆိုလို့ရှိရင်ကျွန်တော်တို့ဒီ 3D animation ดูท่าล่ะบ่เนาะเอลิเมนต์ 3D อะเฟกต์ก็อะต้องอยู่พี่รอดีไซน์ซวยล่ะล่ะဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ညာဒီဒီဇိုင်းလေးอ่ะဆိုလို့ရှိရင်လွယ်လေးလွယ်ကူတယ်ဗောနော်ဒီမှာဆိုလို့ရှိရင်เอลิเมนต์ 3D အဖတ်အသုံးပြုတဲ့နည်းလမ်းလေးတွေကိုလည်းလေ့လာတွေ့ရှိရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ညာဒီဒီဇိုင်းလေးอ่ะဆိုလို့ရှိရင် Adobe AutoCAD 2020 နဲ့ဒီဒီဇိုင်းဆွဲထားတာဗောနော်အဒိုဘီအာဘာဘတ်2020 software နဲ့ဖန်တီးထားတာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ညာအဒိုဘီ AutoCAD software တိုင်းလည်းလေ့လာဖန်တီးလို့ရပါတယ်ခင်ဗျာဒါပေမဲ့ element 3D effect ရှိရမယ် optical fairy effect တော့ထည့်ထားရမယ်နောက်တစ်ခုအနေနဲ့ဒီ fresco effect ဗောနော် fresco effect မှာဆိုရင်ဒီ design လေးမှာဆိုရင် share ကိုအသုံးပြုထားတာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ညာဒီပြောလို့တဲ့နည်းလမ်းလေးရဆိုလို့ရှိရင် အခုမှစတင်ပြီးတော့လေ့လာတဲ့တငယ်ချင်းတွေအတွက်လည်းအသေးစိတ်လေ့လာလို့ရအောင်ခံခံနဲ့တာတဆင့်ချင်းစီတဆင့်ချင်းစီကိုရှင်းပြပေးတာပါတယ်ခင်ဗျာဟုတ်ကဲ့ညာနောက်ပြီးတော့ဒီ Adobe Avid ကိုကျွန်ပြကြရင်ကျွန်တော်လည်းအတူကျွန်တော်ကြော်ညာလေးတစ်ခုတော့ပြောပြချင်ပါတယ်ခင်ဗျာ။နောက်မကြခင်အချိန်မှာကျွန်တော်ရဲ့ကိုပိုင်စာအုပ်လေးပေါ့နော် Adobe AutoCAD 2020 design ရေးဆွဲတဲ့နည်းလမ်းလေးနဲ့အခြေခံနည်းလမ်းလေးတွေဆိုပြီးတော့အသုံးပြုတဲ့စာအုပ်လေးတစ်ခုကိုကျွန်တော်ထုတ်လုပ်ထားပါတယ်ခင်ဗျာ။ဒီစာအုပ်လေးကိုလည်းမကြာမီအချိန်တွင်းမှာကျွန်တော်ဒီဖြန့်ဝေပဲပေါ့နော်ဒီမြန်မာနိုင်ငံတပြည်လုံးနောက်တစ်ခုအနေနဲ့ထိုင်းနိုင်ငံနေရအဆုံးပေါ့နော်ဒီစာအုပ်ဆိုင်တွေမှာ ဝယ်ယူလို့ရအောင်ကျွန်တော်စီစဉ်နေတယ်ပေါ့နော်ဒီစာအုပ်လေးကိုလည်းကျွန်တော်ရဲ့ဒီညီပညာဒီတက်တန်းတခြားပေါ့နော်ဒီအမှတ်တရနေနဲ့ကျွန်တော်ဒီအကောင်းဆုံးထုတ်လုပ်ထားတဲ့စာအုပ်လေးပေါ့နော်ဒီထဲမှာအခြေခံနေတဲ့ပါတယ်နောက်ပြီး design ဆွဲမဲ့အခြေခံတွေရောများစွာပါတယ်ဆော့ဝဲအခြေခံမျိုးစုံအားလုံးပါတယ်ပေါ့နော်ဒီ Adobe AutoCAD နဲ့ဒီ video designer ဖန်တီးမှုနည်းလမ်းတွေကိုကိုယ်တိုင်လေ့လာဖန်တီးခြင်းနဲ့ဆိုရင်တော့ ဒီစာအုပ်လေးကအကောင်းဆုံးဖြစ်လိမ့်မယ်လို့ပြောလို့ပါတယ်ခင်ဗျာတို့ရှင်ဗီဒီယိုရိုက်ကူးနေတဲ့တငယ်ချင်းတွေအမှတ်တမ်းတဲ့ဗီဒီယိုမိမာဆောင်မွေးနေ့ပွဲရိုက်ကူးနေတဲ့တငယ်ချင်းတွေအတွက်ဒီစာအုပ်လေးကအကောင်းဆုံးကြိုးစားပြီးတော့ထုတ်လုပ်ထားတာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီ 2021 ကြာလို့ရှိရင်ထုတ်လုပ်ဖြန့်ပွင့်မယ်လို့တော့စိတ်ကိုဒီစီစဉ်နေတယ်ပေါ့နော်ဒါလေးကကြော်ညာလေးပါခင်ဗျာဟုတ်ကဲ့ညာအားဆိုလို့ရှိရင်ကျွန်တော်တို့ဒီ live video ဒီ 3D animation logo design ဆွဲတဲ့ဖန်တီးတဲ့နည်းလမ်းလေးတစ်ခုကိုကျွန်တော်တို့ live video လေ့လာကြည့်ကြပါမယ်ခင်ဗျာ။ဟုတ်ကဲ့ Adobe AutoCAD 2020 နဲ့ကျွန်တော်တို့ design ဆွဲမယ်ဆိုလို့ရှိရင်အရင်ဆုံးဘာလုပ်ရမလဲဆိုလို့ရှိရင်ဒါကကြတော့စလုံး design ဆိုတဲ့အတွက်ကြောင့် mood design ဆိုတဲ့အတွက်ကြောင့်မလို့ ကျွန်တော်တို့ composition တစ်ခုတော့တည်ဆောက်ရမယ်။အဲ့ဒါဆိုလို့ရှိရင်ဘယ်ကနေသွားမယ်ဆိုလို့ရှိရင်တို့ဒီမှာကျွန်တော်တို့ composition icon ကိုလည်းထောက်လို့ရတယ်ဒါမှမဟုတ်ရင် composition ကနေပြီးတော့နည်းကိုမျိုးစင်းအောင်ထောက်ပါတော့ဒီမှာဆိုရင် background ကိုတော့အမေးအောင်ပဲပြောင်းထားပေးမယ်။ နောက်ပါလို့ရှိရင်တို့ဒီမှာ composition name မှာဘာကိုရေးပြရမယ်ဆိုလို့ရှိရင်ဒါကိုကိုယ်ဆွဲမဲ့ design ရဲ့ name ပေါ့နော် 3D animation animation logo ပေါ့အဲဒါ logo လို့လေးထည့်လို့ရတယ်နော်အခုနောက်တစ်ခုအနေနဲ့တို့ဒီမှာဆိုရင် direction direction နေရာမှာဆိုရင်တို့က block direction ရေးရမယ်ဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင် 30 ပေါ့နော် 30 second 30 ngai 30 second အတိုင်းလာလေးကိုပဲတို့က design ဆွဲမှာဖြစ်တဲ့ကြောင့် 30 second frame လေးကို minute လို့ 30 second လို့တို့ကရေးပေးရမယ်အရှေ့ကနာရီနောက်က minute နောက်က second နောက်က frame ဆိုပြီးတော့ရှိရပါတော့ဒါလေးကတို့အခြေခံပါတယ်အသေးစိတ်ပြောပြထားဘူးတယ်ပေါ့နော်ဒါလေးလေးသိရမယ်နော် okay အဲ့ဆိုလို့ရှိရင်ဒီမှာ okay ကိုပေးလိုက်ပါဒါဆို composition ကြီးတို့တစ်ခုရရှိသွားပြီဒီဇိုင်းဆွဲမှုတဲ့ကြောင့်တို့ဆွဲမယ့် composition တစ်ခုရရှိသွားပြီအဲ့ဒီမှာဆိုတို့ဘာလို့မလဲစလုံးဒီဇိုင်းဖြစ်တဲ့ကြောင့်ဒီမှာကျွန်တော်ကစလုံးရေးမယ်ဒီမှာတစ်ချက်ထောက်မယ်ထောက်ပြောလို့ရှိရင်တို့ဒီမှာဘာမင်းနီးပညာအဲဒါလေးကကျွန်တော်နီးပညာဆိုတဲ့ကျွန်တော်စလုံးဒီမှာ fog ကတော့ဒီမှာ fog လာပါတော့ကျွန်တော်ဒီမှာ
fogu yuide jenora miran di fogu we miran dom jude wana da jenora fogu ba to dom jude miran di design sway kama di fogu dom jude dale o di dom jude di bagani sway biche lare di bagani lo sway bido miche ba u di salon design adobe ababa ma salon design ni bari sway che mesui enoga we sway che no dale di u bata lo kore no di bata li di u doa pi bido sway lala no okay abirusi duma salon aro da salon men now good in duma wakil top yon yu ma bao yu mesui solid Solid or doa, palomaso, element the DD Fago Yemu, EAM, END, element the DD. Element the DD, a Fago doa, you go. If Fabona, that name, the solid name, you bido, okay, beme. I've been Dudema, a Fagani video do bedomaso, we do combine logan, a video, Dudema, element go, top beliba. Dima solution, Dima, element a Fago do D, Guna solid table, po, yaw dobby. Yaw dobby, my Dudema, salone to a linche Buddha, Dima solution. Custom ma doa ba custom liya ma doa phalo wa me solution du salon go nei yim adina le toa me custom liya toa me na bi dina le toa me toa ba le shin du di ma di no ne ya ma doa ba yu ya me so yi di ma salon ye nei go doa a mat bi tha me no da ja do di step di element di apra phat ye tat di ma solution doa element ne link chait de kha ja yin element pe di effect paw ma a thong pyu mu di model poun san ni ne a thong pyu wo solution doa tu di custom ma custom liya ma tu du salon go lin song lin lou pe tha da bo no a long go pa me no okay a so yin lin lou bi a bi do ma du ma so yin scene step go thop bi me a bi do shin du ma ba go thop me solution du ma so yin if two go do the chat ma po la la ma po la au no kuna ga do lin chait pi wa bi di model တစ်ခုအနေနဲ့သူစလုံးကိုလုံးကိုလင်းချက်ပြမယ်ဒီမှာလာမပေါ်ဘာလို့ဆိုရင်သူဒီမှာ AU ဆိုရဲမှာတီပုံစံဆိုတဲ့ဟာလေးကိုတို့ကတစ်ချက်ထောက်ပြပါ Okay အဲ့ဆိုသူဒီမှာလာပေါ်ရဲ့နော်အပီလို့ရှိရင်သူဒီမှာ P set ကိုသွားမယ်သွားပြီးလို့ရှိရင်သူဒီမှာ B set ကိုသွားမယ်ဒီ design အတွက်ကိုဒါပြောပြပေးတယ်နော်ဒီမှာဆိုရင်ဒီ design အတွက်ကိုတို့ကပြောပြတာပေါ့နော်ဒီကနေ B set ကိုသွားတော့ပြီးလို့ရှိရင် physical ကိုသွားမယ် physical ကိုတစ်ချက်ထောက်လိုက်တာလည်းလင်းသူဒီမှာ physical မှာရှိတဲ့သူရဲ့ဒီ color light ပေါ့နော်ဒီ salon အတွက်ဟာလေးတွေအများကြီးပဲပေါ့နော် physical ပုံရိပ်လေးတွေပေါ့နော်အများကြီးပဲနော်အဲ့ဒီမှာဆိုတို့ကဘာလုပ်မလဲဆိုရင်ဒီမှာ central ကိုရွေးပြီးမယ်နော် central ကိုရွေးပြီးရလို့ရှိရင်မောက်လေးနဲ့ဖိပြီးတော့တို့ဒီမှာဆို adjusting model ဆိုတဲ့ဒီ body ကိုတို့ကမောက်လေးနဲ့ဖိပြီးလိုက်အဲ့ပေါ်ဖြစ်တယ်မလား okay အဲ့ဆိုဒီဟာလေးကိုချက်ချောက်ကြည့်လိုက်ရင်ဒီမှာ bb 1 2 3ဆိုပြီးတော့၃ခုနဲ့လက်ပေါ်နေတယ်နောက်ပြီးတို့ salon လေးကလည်းခုနတော့အဖြူရောင်မဟုတ်တော့ဘဲနဲ့ salon color ကိုလိုချင်တဲ့ဒီမှာ central ဒီမှာ central color လေးပေါ်နေတယ်နော်အဲ့ဒီမှာဆိုဒီမှာဆိုစလုံးညာမကြီးနေဘူးနောက်တစ်ခုနေနဲ့ကျွန်တော်ဒီမှာပြန်ပြင်ကျင်သေးတယ်ဒီသူပေးထားတဲ့တို့ bb 2ကိုတို့ကဘယ်တော့ပြင်အမဲရောင်ကျွန်တော်ဒီမှာဆိုရင်အမဲရောင်တော်လာအဲ့ဒီအမဲရောင်ကျွန်တော်ဘာလို့ကျင်လဲဆိုရင်အဖြူရောင်လေးပြောင်းကျင်အဲ့တော့ဒီအပေါ်ဆုံးအပေါ်ကရှိတဲ့ bb ကိုဒီမှာအရောင်ထည့်ဖို့အတွက်ကြောင့်ဘာလောက်ရမလဲဆိုသေချာလိုက်ချက်လုပ်ပါနော် keyboard ကနေပြီးတော့ order လေးကိုဖိထားပေးပါ order လေးဖိပြောတို့ဒီမှာ bb 1ဆိုတဲ့ဒီအဝါရောင်ဖြူဇက်ဒီအဖြူရောင်ဇက်လေးအလုံးလေးကိုမောက်လေးနဲ့ဖိပြီးတော့တို့ဒီအမဲရောင်ပေါ်လေးသွားပြီးဆွဲထည့်လိုက်okay ဒါအဆိုအလုံးမမြင်နဲ့เนาะဒါဆိုအဖြူရောင်လေးပြောင်းသွားเนาะကျွန်တော်လိုချင်တာကဒါဘာလိုလိုချင်လဲအဖြူရောင်လေးပဲလိုချင်လို့เนาะ okay တော့အဆိုရမယ်เนาะအဆိုဖြူရောင်လေးရပြီအဆိုနောက်တစ်ခုနေဒီမှာဆိုဒီအရေးကြီးနေတယ်ကြီးရဆိုတို့ဒီမှာသူ့ကိုသေးချင်တယ်ဒါလေးကိုနည်းနည်းသေးဖို့အတွက်ကြောင့်ဒါလေးကိုဘယ်လောက်ထားမယ်ဆိုလို့ရှိရင်ဒီမှာဒီ bb 1ကိုတစ်ချက်ထောက်မယ်เนาะပြီးလို့ရှိရင်တို့ဒီမှာဆိုရင် h2 မှာဒီနေရာကိုထောက်ပြောလို့ရှိရင်တို့ဒီမှာ 1.84 ကိုရေးပေးလိုက်ဒီတစ်ခုတည်းပဲရေးရမယ်เนาะနောက်တစ်ခုအနေနဲ့ဒီမှာဆို bb 1ကိုပဲနောက်တစ်ခုအနေနဲ့ဒုတိယဟာအနေနဲ့ဒီမှာဗာရေးပြဘယ်လောက်ရေးပြမယ်ဆိုလို့ရှိရင် 1.20 လို့ရေးပေးမယ်နောက်တစ်ခု bb 3ရွှေရောင်လေးပေါ့နော်အဲ့ရွှေရောင်လေးတစ်ချက်ထောက်ပြီးဒုတိယမှာဗာရေးမယ်ဆိုရင် 1.56 အဲ့အဲ့လောက်ရေးပေးလိုက်ပေါ့နော် okay အဲ့ဆိုအဲ့လောက်ရေးပေးရင်ဒုတိယမှာအားလုံးမြင်ရတဲ့အတိုင်းပဲဒုတိယမှာစလုံးလေးရဒီလိုမျိုးလေးအဖြူရောင်လေးနဲ့အဖြူရောင်နှစ်ခုရတဲ့လိုလေးတတိဒီစလုံးဒီဇိုင်းလေးအားလုံးတွေ့ရလိမ့်မယ်ပေါ့နော်ဒါကြတော့ဒီဒီဇိုင်းလေးအဲ့လောက်ပြီးသွားပြီဆိုရင်ပြီးသွားပြီလားပြီးသွားပြီပေါ့နော် okay အဲ့ဆိုရင်ဒါလေးမို့ okay ပေးလိုက်ပါ element တတိဒီ scene set ကို okay ပေးလိုက် okay ဒီမှာပေါ်ပါနော်အဲ့မှာဆိုဒုတိယမှာဒီစလုံးကိုတို့အနောက်ကစလုံးကိုတို့ကဘာလုပ်မလဲမျက်စိလေးမှိတ်ထားလဲ heart လေးလောက်ထားပြီးလဲပေါ့နော်မျက်စိလေးမှိတ်ထားပြီးရင်ဒီလိုမျိုးရလာပြီရလာပြီးသွားလို့ရှိရင်ဒုတိယမှာဘာထပ်လောက်အောင်မယ်ဆိုလို့ရှိရင်နောက်တစ်ခုနေတို့ဒီစလုံးပေါ်မှာတို့ကဒီဇိုင်းလေးတစ်ခုပြန်ဆွဲရအောင်မယ်ဆွဲဖို့အတွက်ကြောင့်မလို့ဒီမှာတို့ဒီ element 3D ရဲ့ဒီ layer ဒီ indicator ကိုဒီ 1. ဟို indicator တောင်ဘယ်နှလောက်မှာထားမယ်ဆိုလို့ရှိရင်ဒီ 1.5 ပေါ့ဒီအနည်းနဲ့လောက်မှာထားပြလို့ရှိရင်တို့ဒီမှာပြန်သွားမယ်ဆိုရင် group ကိုသွားမယ် group ကနေပြီးတော့တို့ဘယ်နေရာလောက်ကိုသွားမယ်ဆိုရင် group ကနေပြီးတော့တို့ဒီမှာဆိုလို့ရှိရင် particle law ကိုတစ်ချက်ထောက်ပါ particle law ထောက်ပြလို့ရှိရင်တို့ဒီမှာmeeting မှာတို့ meeting object မှာတို့ကဘာလို့ပေးမယ်ဒီနေရာလေးကို meeting object ဒီနေရာလေးထောက်လိုက်တို့ပေါ်လာတယ်ဒီမှာတို့ကအမှတ်လေးပေးလိုက်ပါ okay အဲ့ဆိုဒီမှာ
to ye sister satini miyaji pola bi bo no ari ma so do di ma so lo shin be niya o lo ta ma ga me so yi do di ma when we using do blow tha ma so yi thoke emotion le o ti cha thaw lai ba indicator di na ma no 1.5 second so le niya le bo no ai niya le ma ta le na 1 2 ne le ten le ma tha bi do di ma so lo shin when rotation ma do wa thoke emotion ti cha thaw thaw bi so di niya ma do blow yi ya me 90 lo yi bi ba yi bi do di lo myu le atan le paw di lo myu le paw sa lo ne do kwe le thwa le ai daw ma tu indicator o nen nen na so lai me 2 nen nen jwo jwo lo so lai so bi daw ma tu do blow tha me 0 lo pyin yi bi lai okay do lo lai sa chi lai me no pyan pyan chi me no ma preview ne chi me no a lo myu le ya me no okay a so a lo ma ya lai me no a lo bi ya naw ku pi bi la so a so da le ko khna do do le tain na lai me tu de cha taw keyboard wa yu thaw lai key tamat da le paw me de mo so lo shin tu ye set din ni a myai paw la do wa yu tamat lai no အဘီတို့ဒီမှာအင်ဒီကေတာကိုဒီနားလောက်မှာထားမယ်ဒီကီးသတ်မှတ်ထားတဲ့နှစ်ခုဂျာတန်တန်ဒီလမ်းလောက်ဒီဘက်လောက်မှာထားပြီးွားရင်တို့ဘာလုပ်မယ်ဆိုလို့ရှိရင်တို့ဒီမှာပယ်ပြန်သွားမယ်ဆိုလို့ရှိရင်ဒီမှာဆိုဒါလေးခါပြန်သိမ်းသိမ်းပြလို့ရှိရင်တို့ဒီမှာ party particular repair key repairer ကိုယူပေးမယ်အဘီတို့ဒီမှာဒီ position မှာတို့ဇက်မှာတို့ဘာလုပ်ပြရမလဲဒီမှာဆက်မှာတို့ကဘာယူပြရမလဲဆိုလို့ရှိရင်တို့ဒီမှာ intro motion ချက်ထားမယ်ထောက်ပြရလို့ရှိရင်တို့ဒီမှာအင်ဒီကေတာကိုနည်းနည်းလေးဒီတော့အဆုံးထိထားလိုက်ရတယ်။အင်းရအဆုံးထားပြီးတော့ဒီမှာဒါလေးကိုဘာလို့မလဲဇက်လေးကိုနည်းနည်းဒီဘက်လေးကိုဆွဲကျဲလိုက်။အဲအဲ့ဒါလေးပြီးကြည့်လိုက်။အခုဒီတော့ကြည့်လိုက်မယ်။ Okay အဲ့လိုမျိုးလေးလှုပ်ရှားနေတာကိုတို့ရင်မြင်ရမယ်ပေါ့နော်။ Okay တို့မြင်သွားတာပေါ့နော်။နော် Okay အပ်ပြီးရလို့ရှိရင်တို့ဒီမှာဘာလုပ်ရမလဲဆိုလို့ရှိရင်နောက်တစ်ခုအနေနဲ့တို့ဒီမှာဆိုရင်ဒါဆိုရင်ပြီးွားလာပြီးွားပြီเนาะအဲဆိုလို့ရှိရင် PB အဲဆိုဒီနှစ်ခုကိုတို့ကဆက်လက်ပြီးပြီးလို့ရှိရင်အဲတို့ဒီမှာဆိုရင် right key ထောက်မယ်နောက်ပြီးလို့ရှိရင် probability precomposition ကိုထောက်မယ်ထောက်ပြီးတို့ဒီမှာ tab တို့နာမည်ရေးမယ်3 tab ပေါ်က3 tab လို့ရေးရမယ်နာမည်ရေးပြီး okay ပြီးလိုက် okay အဲဆို project ပြန်သွားမယ်နောက်တစ်ခုနေတို့ဒီမှာဆိုရင်တို့ဒီမှာเนาะဒီဟာလေးကိုတို့ကနည်းနည်းနောက်တစ်ခုနေဒီမှာ तू အလက်ဒီနားအလက်အစားလဲတဲ့နေရာတန်းတန်းလောက်လောက်မှာအဲဒါဆက်လိုက်တော့မယ်เนาะအဲအဲ့လိုလောက်မှအင်ဂျင်တန်းထားပြီးကီးဘုတ်ကတီကိုထောက်လိုက် opacity ကိုတို့ဖော်ပြီးတော့ token modification ရှောင်းမယ်ထောက်မယ်ထောက်ပြီး indicator ကိုနည်းနည်းနောက်ဆုတ်လိုက်မယ်ဆုတ်ပြီးသူ့တို့ဘာလို့မလဲ0ပေးလိုက်မယ်အဲ့ဆိုတို့ဒီနားလေးကတို့ဘယ်လိုလုပ်ရကြည့်လိုက်မယ်အဲအဲ့လိုမျိုးလေးပေါ်လာလေးကိုလူချင်းလို့နော်ဒီမှာသူအဲ့လိုလေးပေါ်လာတယ် okay နော်အဲ့လိုရလိုက်မယ်နော်အဲ့ပြီးရလို့ရှင်တို့ဒီမှာနောက်တစ်ခုနေဘာလို့မလဲဆို white click ထောက်မယ်အဲ့ထောက်မယ်နေ you မှာ solid ကိုယူမယ် solid မှာဆိုရင် clou UD cloud အဲ cloud လေးရေးပြီး okay ပေးလိုက်အဲ okay ပြီးပါလို့ရှင်တို့ဒီမှာသူ့ပေါ်တို့က ranking ထောက်မယ်နောက်ပြီး pre composition ကိုထောက်မယ်ထောက်ပြီးလို့ရှင်ဒီမှာဆိုလို့ရှင် CLO UD cloud နောက်ပြီးလို့ရှင် PG ပေါ်ဒါ background cloud background ကိုရေးပြီးပါ okay ပေးတယ်နောက်တစ်ခုအနေနဲ့တို့ဒီမှာဆိုလို့ရှင်ဒါလေးကိုနှစ်ချက်ထောက်လိုက်ပါထောက်ပြီးတို့ဒီမှာသူ့တစ်ချက်ထောက်မယ်နှစ်ချက်ထောက်လိုက်လို့ရှင်ဒီ cloud ရဲ့ဒီ PG composition မှာခုနကတို့ဖွဲ့ထားတဲ့ဒီ solid ကိုရောက်နေမယ်เนาะအဲ့ solid ကိုတစ်ချက်ထောက်ပြီးတော့တို့ဘာလုပ်မလဲဆိုရင်တစ်ချက်ထောက်မယ်ထောက်ပြီး keyboard က control ရဲ့ dl ကို dl ကိုတွဲနှိပ်လိုက်အဲ့ဆို layer ပွားလိုက်တာเนาะအဲ့ပြီးတော့မှ effect ကနေပြီးတော့တို့ဘာရသွားမလဲဆိုလို့ရှိရင် noise in green ကိုရွေးပေးမယ်เนาะ noise in green ကိုတို့ရွေးပွားလို့ရှိရင်တို့ဒီမှာ bend noise ကိုရွေးမယ်ဆိုရင် physical noise ကိုတို့ထောက်ပြီးလိုက် physical noise ကိုထောက်ပြီးလို့ရှိရင်တို့ဒီမှာမှာဆိုလို့ရှိရင် bass မှာတို့ block ရေးမယ်ဆိုရင် low key ကိုတို့အားတစ်ချက်ထောက်ပြီးလိုက်ဘိုကီထွားလိုက်ရင်တို့ဒီလိုမျိုးလေးပေါ်လာမယ်เนาะအဲ့ပြီးတော့မှတို့ဒီမှာဘယ်ရလုံးမယ်ဆိုရင်ဒီမှာဒီ evolution evolution မှာ evolution မှာတို့ကဘာလုပ်ပြရမလဲ token emotion လေးထောက်ပြီးကီးသမှတ်မယ်ကီးသမှတ်လို့ရှင်တို့တို့အလုံးလျှောက်တဲ့အတွက်ကြောင့်မို့တို့ကဒီ evolution ကိုတို့ကဒီ token emotion လေးကို mount နဲ့ထောက်ဖို့အတွက်ကြောင့် keyboard ကအရင်ဆုံးဘာကိုဖိထားရမယ်ဆိုရင်တေချာလက်ချောက်လုပ်ပြီးနော် keyboard ကနေ order လေးကိုဖိထားပါဖိထားပြီးတော့ဒီ evolution နေရာမှာတို့ token emotion လေးကိုတစ်ချက်ထောက်ပြီးလိုက်အဲ့လိုထောက်လိုက်တာဒီမှာအောက်မှာဒါလက်ပေါ်ကနော်ဒီလိုပေါ်မှုအတွက်ကြောင့် keyboard ကအရင်ဆုံးပါလို့မယ်တို့က order လေးကိုဖိပြီးထောက်မှရမယ်နော်အဲ့ဒီမှာတို့ဘာရေးမယ်ဆိုရင် time တိုင်းရေးပြီးွားလို့ရှိရင်နောက်တစ်ခုအနေနဲ့ keyboard က control လေးကိုဖိပြီးတော့နံပါတ် 8 ကိုနှိပ်လိုက်ပါနော် keyboard က 8 ကိုဖိပြီးနံပါတ် 8 ကိုနှိပ်ရမှာနော် sorry နော် keyboard က 8 key လေးကိုဖိတာဖိပြီးတော့နံပါတ် 8 လေးနှိပ်လိုက်ရင်အခုလို star ကျယ်လေးလက်ပေါ်တော့တွေ့ပြီနော်အဲ့ပြီးတော့မှ90လောက်ရေးလိုက်ပေါ့အဲ့အဲ့ဒီလိုမျိုးလေးရေးပြီနော်ရေးပြီးပြီးတို့ဒီမှာကြည့်ကြည့်မယ်
Okay, dollar deh hal ya, mulai itu cahani dahulu, tuh ya lemino. Pernah orang dayu orang, rajaro abrusinya gunterti orang, abrusinya lo cahmu orang. Ari mana aku dua matali ku balo met, tengah lah met. Kilo mulai ya abis solo induri mah, tu dua mata cerau. Kibo awan ibiru asko tau, sekir tau, sekir mah dua. Tu nenele bi jibu raja dua belau thame tuh, ne ya lau thame. Eh, no, ni alam juga itu aji wan, no, aduh itu aji jenuh siwar eh, nampak ni nak kibo ka bawah ramen, out ramen, rute itu kibo ka out ramen, rute si matua tu lebi, ini kerana aku si matua ramen, tapi jodoh matu kan, mungkin tapi tu dua belah ramen tu ini, lisan alam ibi me, dengan alam dua mat, ini kerana nampak so video dua mat zero, lisan alam zero jam jam bilai, okay, aduh dua orang aji jalan me. Eh, ada lo nuli lelai lo, tu yang lain me. Masa kiri lo deh, udah lelai lo deh, ubah sedih lelai lo. Dari yang orang cikar tu, mereka hati yang lebih dulu, kagem sih ibu no. Lewat macam tu di mana bahu selalu kau mesulusin, tu dua balu kau mesuhi, tu di mana reading je dua ni biar dua balu kau mesuhi di mana. At least two oh do UB me, UB walau je winey oh do winey juga dah, no. At least two UB do di mana lo nuli winey. Winey walau je tu do di mana ni aja me. Tu di cakap biar itu mana ni alih lalu di cakap cakap itu mana di mask kedua selebih baby dua baru di ni ada lalu di pilih no pilih lalu di bawah lalu di suai tu cakap cakap lalu no lalu di pilih lalu di bawah lalu di dua lalu di suai be no lalu di bawah no lalu di okay. Abi orang ini duduk di madu di mas madu apa lagi feda mas feda madu apa lagi mas jie mas suai ni yang lalu jie mas gua. Eh, alam ni lepas. Aduh, dulu ada cila me. Okay, dah soi. Dodi kalau yang design ni, baru tain design ni tu ya siwa. Okay, no, aduh, dodi masuk tiri yang macam tu. Dodi rumah balu apa masuk di mana? Perdi selalu yang awal itu dodi balu me, suai cahala me. Okay, no, so selalu yang awal itu suai cahala bi solusi. Dulu ada cila me. Okay, dulu design ni pola bi. Pola bi, nak guna ni dulu balu me di tak tiri di tak guru a. Cepat tau kibo a kontrol dia ni liar pola me. Nak kutu dua, rakit tau biar dulu mana rename u piama. Rename piama muda jadul mana as ayang shine lo, nama ye bilah. Tadi ta shine lo ye bi. Tu di sana me, kibo gan ibu, afa gan ibu biar beu tua me solusi ye. Ma aji trusko gu tua me no. Trusko gan ada ajar o teh teh rabi da afa bo no. Ma downloadin ma pihar e bo no. Jinoh tengah jinoh ni simja abu dia bo no. Okay, adi masuk dulu mah, siang urut cetah me, tau biar dulu di mah, balo me siang urut tiemia me. Tiem urut aja mula dulu di niama suri, lece madu ur nase yebi me. Yebi wan dulu nuli niawa no, niawa biar dulu cetah me, kibo gan ibiru balo me, shoot tau ba, tau biar dulu di mah, di niala mah, di niala mah dulu tenan tau biar dulu mah tu, obas di mah, kita mah me, di nali tama lai de, tapi di nali tau biar dulu mah zero tiang yebi lai. Okay, di sana itu sudah tiaw walau. Eh, di sana ni no. Okay, hari masuk itu di mana? Ini kita tengok itu di mana? Asal itu di mana? Ini kita tengok di di. Pertama kini aku ye jam ada macam kuali macam eh. Tapi walau itu di mana soi, has mama tapi itu amau bau amau madu. Belakang kami tiaw ibu me, niawa me no tiaw ilai de. Ibu walau itu di mana? Ini kita tengok itu di nalar macam eh. Eh, tapi baru sih di nama, di nama mungkin macam ini ni, di nali macam tapi tu zero lo, tiambiro, ibu me. Anak itu di cerita macam kibo ka zero tau me, dulu ada kiri, pol lo no. Abi itu mah tu ini ada orang di permas kiri, tentang tapi baru sih di masuk ini di bos lain mah tu, tu kan mesin tau me, tu dua belah tau me, nombor lila ibu me. Nabi itu di ni alam mah tu dua belah tau me sih, terserah tau me. Nabi itu dua di mah asau mah tu dua belah tau me sih, zero lo, tiambiro, ibu me. Tidak ada jauh jinoh. Okay, asal ini dulu dah lalu jila me. Eh, ini saya ni bodoh abi bono. Okay, asal ini jam bono. Makau no, boleh le no. Tidak ada jauh jinoh. Nalaku ni dulu mah. Di tadi dah gua bercakap kibo aku kontrol ya dia. Orang ni tuan ibu tu abolong dia suai tembila. Suai tembila dulu mah tu balu abis tu kibo aku jual tau me. Tu di ni alam mah. Guna di ni, di ni alam mah tu. Di yang sewala di nalar dan dalam madu kibo gan itu di mana tu yang mulai encan tahu video di mana zero bilai me. Asal itu alu mulai piap awam no, eh alu tu awam no. Adi madu di cah tahu video tu balu awam esoin, piap awam esoin. Afa gan video tu di mana prai sharing u tahu me, prai shipping u tahu me, shipping u tahu buat itu di mana piap awam me direction ni blau ubi me. Adi madu di mana direction blau ma. Tu apa lau lau tham le soin, pada dalam kuze lau tham eh.
အဲ့အဲ့လိုကိုးစက်ထားမယ်နော်နောက်တစ်ခုနေတို့ဘယ်သွားမယ်ဆိုလို့ရှိရင်ဒါရရှင်ဘလားမှာသူ့တို့ဘလောက်ထားမယ်200လောက်ထားမယ်200ထားပြီးနောက်တစ်ခုနေနဲ့အဖက်ကနေပြီးတော့သူ့ဘယ်သွားမယ်ဆိုရင်စတိုင်လိုက်ကနေပြီးတော့အဲဒီမှာဘယ်နေရာဖျက်ထားအောင်မယ်ဆိုရင်စီစီထွက်ဆိုးကိုထားမယ်ထားပြီးတော့ဒီနေရာမှာဘလောက်ထားမယ်90လောက်ယူပြီးမယ် โอเคตู้ดีโปรลิวสเวตินหาละกว่าดีไบรท์โปรลิวสหาละเอลูมิเนียมเนาะอะสู้อินโดโลดาเลยជីជីไล่มั้ยโอเคดีดูดีไซน์นี้ยาละพี่เนาะอะดิมานอกทุกนี่เนี่ยดิมาประตูบาโดออกมาสู้ตู้ติชะทอมมั้ยคีย์บอร์ดก็นี่พี่รอตู้ติชะทอมไปอะเฟคก็นี่พี่รอดูดิมาสไตล์ไลน์ก็นี่ดูดิมาโกรอยู่มั้ยโกรมาจ้ะตู้โทเวนมูชั่นตัดมาเมดีนาละออกมาตู้โดดูดิมา 90လောက်ထားမယ်0တက်မှတ်မယ်အဲအဲ့လိုမျိုးလေးတက်မှတ်တယ်နော်အဲ့ဒါတို့လည်းကြီးလိုက်မယ်โอเคเนาะအဲ့လိုမျိုးလေးရမယ်ပေါ့နော်အဲ့ဆိုလို့ရှိရင်အားလုံးမှာညာနောက်တစ်ခုနေနဲ့သူ့ကိုတက်ချထားအောင်မယ်ကီးဘုတ်ကိုထိုးတီးရဲကိုတွဲနေမယ်အဲ့ဆိုရင် copy ယူရဲယူပြီးသူ့ဒီနေရာမှာတို့သုံးရအောင်ရေးပေးမယ်အဲပို့ပြီးတော့များသွားအောင်နော်ပွားလိုက်တာနော် okay အဲ့ဆိုရင်အားလုံးပဲလှမယ်နော်တဖြည်းဖြည်းနဲ့လှလာပြီပေါ့နော်လှပြီးတော့နောက်တစ်ခုနေတို့မှာဘာလို့ရမယ်ဆိုရင်ကာပြောင်းမယ်အဲ့တော့ rocket ထားမယ်နီယူမှာအက်ဂျတ်စမင့်လေယာကိုထားမယ်အက်ဂျတ်စမင့်လေယာကိုထားမယ်ထားပြီးွားလို့ရှိရင်တို့ဒီမှာ effect ကနေပြီးတို့ဘယ်ရောက်သွားမယ်ဆိုလို့ရှိရင်ဒီမှာ color correction ကနေပြီးတော့ carbon ကိုရွေးပေးမယ်ရွေးပြီးတော့သူ့တို့မှာအဖြူလေးကိုတို့မှာနည်းနည်းလေးဆွဲတင်နည်းနည်းလေး เน่หม่องไล่มาวะเอหม่องลงยะเนาะเราอณีอย่างนี้โหลမျိုးนี้ซวยไปแล้วดาคาลาโกจั่นเนตตะลောက်คาลาดีคาลาโกกูบักกูจั่นเนตตะลောက်กูบักกูผ่นดีลงยะเนาะดีกูจั่นเนตตะตะโหลดีคาลาบ่เนาะดีก้องกินเยคาลากูจั่นนูกูบักผ่นดีลงยะบาบิดีแล้วส่วนคาลาเนาะโอเคอะสุดโดดเลยกูជីจิไล่มั้ยโอเคดีมาตะคู่ပြောจิแล้วซอยเนาะดีมาตะคู่จั่นนี่แกเดโดดีมาดีมาคาลายะอณีอย่างนี้ขึ้นนี่อะล่ะจ้ะเราใช้มาเนาะ ရှိုင်းမှာတော့ရှိုင်းမှာတို့ကဘာလို့မဲကာလာသပြောင်းအောင်မယ်ရှိုင်းမှာအင်းတို့ဒီမှာဆိုရင်ကာလာကဘယ်မှာလဲဆိုရင်ရှိုင်းမှာတို့ကဒီမှာကာလာရစ်ကိုသွားမယ်နော်စောရတရားလည်းကြည့်နော်ဒီမှာ3D ဒီကာလာအနီလေးကိုတို့ကဘာလို့ပြရမယ်ဆိုရင်ဒီကအသားရောင်လေးပြောင်းမယ်ပြောင်းပြီးတို့ဒီနေရာမှာ3D ကာလာဂရက်ဂျာမှာသူ့ဟတ်စပါကိုယူပေးမယ်နောက်ပြီးတို့ဒီမှာကာလာကဓမ္မဒီရောင်လေးတို့ထပ်ယူပေးမယ်โอเคနော်အဲ့ဆိုတို့လည်းကြီးလိုက်မယ်ဒီကုနာကအနီရောင်မို့တော့ဘက်ဂရောင်းနောက်ရောင်လေးအငုံညာဖြစ်သွားပြီနော်အားလုံးတကယ်လည်းကြီးနော်မကျော်စင်းနဲ့မမေ့စင်းနဲ့ဘောနော်ဒီမှာကာလာလေးတွေကနည်းနည
ဒီမှာဆိုရင်ဒီမှာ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 ဒီမ
background mah tu bahaya orang tu video tu di download lemah pinar di masa tu di fokus lirik tu tahu fokus video lirik ada cerita apa? Tapi di bawah download lemah pinar di fokus video nak kuli tu terlalu no terlalu video tu orang tu beri mah dah mesuhi di adjustment dia awam suai terlalu suai terlalu video mah tu wah di composition yang guna untuk itu itu bawa lagi terlalu bagi terlalu solution tu di mah beri ane doa mesuhi solution transformer fight to compose ko terlalu lah. How people are in the matter of ask you be like and as a door I would see like me okay as we all met you design even not doing really design it well I don't know where I'm a cabal no shaman one dahlia do you design it well I did mama do are not going in a battle oh yeah dealers we not seen a doma go at 20 in the road you and the local design you go and you know pandilo yare the mass win ओवासिटी ने पोपा ठेव या वगैरह था मैंने यू मा नमा सॉलिड को यू में सॉलिड वीरो ओबी ओबीडीआईसी ओब्लिगे फेवे एफएआई ओब्लिगे फेवे था भी ओके बिलाय अमा अफगानी वीरो वीरो को माइन लोगा ने दुआ वीरो ओब्लिगे फेवे लिगो था में ताज ओब्लिगे फेवे फली ठेव में ना ऑप्शन को दुआ में दुआ वीरो दो मा ऑप्शन मा को लुचिने पोंजली दिगो यू में ना ताज़ा ओब्लिगेट फेवरेट फैशन ही हुआ ना
amazu dulu makku meluat hari cuti mewa. Dan lima dua tahun, jangan hari meluat aku cuti. Okay, di dan lima tahun, okay bila ini. Adi mak tu le, balok mesui tu le asku pi me. Tu, nah di mana di objek fee mak tu as pi me, pebi itu di mana mesui dalih ini thala di naya lama. Adi mak tu di naya habis dulu mak tu le dua bayar dua mesui tu le dua dua just milia awet he thala. Hei, no, adi mak mesui tu adi lom nyulah biar jadi di naya ni pi bom, adi ni pi bom. Adi ane bebo mana, mati utah me, obesity shabi ma, obdike fewe ma, obesity ma, tu tu emotion cetera, tapi nasib bela tu nama, kibo kat utah la, no obesity pola, no, ada matu kia zero termalai. Aci la, me tu dia ane bela tu lumuri bebo ame, lumuri no, okay no, lumuri ya me no. Okay, no, asal itu mah tu nenek baru wadali nenek bebo aziz jenis itu wadali nenek switche wadali dulu switche lagi boda ku sejak kau mau pinu mihau lah jalan, no, alam itu no, dah jadi saudan tu design ni boda, nanti ku selama itu boda, senyalan senyum yoshi mina belu design ni boda kau mau dulu ni saudan design ni dia, tapi ku senconya design ni dia, tadi dia afrafan nenek design ni udah lupan dia boda, macam bau ni boda, no, terjadi leh cawji terjadi nara boda. Malu aja, kiri di tempat ada belum mula di apa dia go belum jule, belum mula surau, kuat di cajali ni kagana nali, lila me solusi ni, lachau low me solusi no, di design go yali me belum mula macam ni, ho ni a solusi ni, terma solusi, tay me solusi no, belum tay me wana hua, ku mama la mihara good dia wana di apa mana saya um tay tay dia usul itu jauh mulu, tu di ma perlu dua me soi, di composition kan ibu tu di ma. Pilihan dalih utama, tapi dulu mah konstru mah konstru EBI mah dua EBI ni leh tenu yai, no bi kuis time ni leh tenu yai, kuca itu aku ku tenu yai, kuis time ni kita masih tenu yai, no. Abi kalau jadi dulu mah OGB mah, mah video di ni mah, cara video beni mah terham leh desktop buat mah tu di logo ni terham OGB lah, mah CB mah, mah video ni pilihan dalih utama pilih apa. Eh asal ini grup ayah ko Sony Yawai, betul leh ten dua abis mah, no. Kau ni asalusi ni dibanding aku cuci ni jarah, tu jem ni alu, ceno di 3D animation tu guru design pandi ya nilai aku, jadi leh melu, ni oleh mereka ni, kau ni di kulumyo, sini jarah video banding aku, cene tar asalusi ni, lah share leh video, cene cahdo tengen jinie ulah, cene ni aku biak ni, nampu ni ni dating orang ni nampu ni ni ceno dia jem barah, nampu lamen nampu nampu sette jalusi ni, aku dua biak barah nampu sese, atau tu ni design aci kah, atau tu ni sah gule. Tolu bu season ni barek niya, hokemnya. Ajaru sih le, abis bawa nu agolong gua no. Di sini ni guna mari tengen jine alo. Jono gua wayang biru abis bawa nu, biar jai ne do. Jono di biru panik gua, di nama di, jenalai barek niya.